အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့တင်မောင်လာပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြပြမယ့်အကြောင်းအရာကတော့ကျွန်တော်ဒီ new hero ဖြစ်တဲ့သူရရဲ့ event မှာ emote တစ်ခု free unit နဲ့အခြားသောဆုလက်ဆောင်အကြောင်းဖြစ်ပါတယ်ပေါ့နော် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ပထမဦးဆုံးဘယ်လိုသွားမလဲဆိုလို့ရှိရင်ကျွန်တော် event ကိုသွားပါမယ် okay event နဲ့ရောက်ပြီဆိုလို့ရှိရင်ကျွန်တော်ဒီဘက်ချမ်းမှာတွေ့တယ်ပေါ့နော်ဒီဘက်ချမ်းမှာတွေ့တဲ့ဟာကိုကျွန်တော်3ခုမြောက်ပေါ့နော် okay 3ခုမြောက်ကကျွန်တော်တို့ဟိုအောက်ဆုံးကိုသွားမယ်ပြီးလို့ရှိရင်ဒီမှာ season 41 hero အသစ်ဖန်တီးမှုပေါ့နော် okay အဲဒီကောင်ကိုကျွန်တော်နှိပ်လိုက်ပါပြီးလို့ရှိရင်ကျွန်တော်ဆက်သွားပါပေါ့နော် yeah ဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဘာရှိမလဲဆိုလို့ရှိရင်possible skin reward တဲ့ Julius skin reward ပေါ့နော်ဒီမှာ skin ရှိမယ်ပြီးလို့ရှိရင်ဒီအမှုံလေးရှိမယ်ဒီ emote ကတော့သူတို့အမခံတယ်လို့ကျွန်တော်ပြောတာလေemote ကိုရအောင်အဲ့တော့ဒီမှာဆုလက်ဆောင်ရဆိုလို့ရှိရင်$1000လို့$650$800ရတယ်ပေါ့နော်ဒါ TikTok တော့ပေါ့နော်ဒါ TikTok တော့ပါ YouTube တော့ဆိုလို့ရှိရင်တော့ဒါတွေပဲပေါ့နော်သူကဒီကောင်တွေကဟို view ရတဲ့လောက်ရတဲ့ဆုလက်ဆောင်တွေပေါ့နော် okay ဒီအောက်မှာဆိုလို့ရှိရင်ဆိုတော့ဒါ AI အတွက် AI နဲ့ဖန်တီးပြီးရတဲ့ဆုလက်ဆောင်တွေပေါ့နော်သူကဒီ mobile legend ကနေပြီးတော့ video ဖန်တီးမှုကိုသူက AI နဲ့လည်းတရားဝင်သတ်မှတ်ပေးရတယ် okay ဟောနေ AI နဲ့ရတဲ့ဟာတွေ yeah okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီ emote ကိုကျွန်တော်ဘယ်လိုယူမလဲဆိုတာကျွန်တော်ပြပြပါမယ်ပေါ့ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီ submit now နှိပ်လိုက်ပါ submit now နှိပ်ပြီးလို့ဆိုလို့ရှိရင်ကျွန်တော်ဘာသာစကားပြောင်းပြီးတော့အဆင်ပြေမှာမသိနော်ကျွန်တော်ဘာသာစကားပြောင်းကြည့်လိုက်မယ် yes ကျွန်တော်မြန်မာနဲ့ကျွန်တော်ပြောင်းကြည့်လိုက်ပါ okay ရပြီ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီအခုပဲတင်သွင်းပြီပေါ့နော်အခုပဲတင်သွင်းပြီလို့နှိပ်လိုက်မယ်နှိပ်ပြီဆိုလို့ရှိရင်တော့ဘာလုပ်ရမလဲဆိုလို့ရှိရင်တော့အများကြီးရှိတယ်ပေါ့နော် icon မြင်ခွင့်လေပတ်မှုတော့ပတ်လေပန်တည်မှုတဲ့အော်ဒီကောင်ဓာတ်ပုံရောဗီဒီယိုတင်လို့ရတဲ့ကောင်တွေမှာတုံးတာပေါ့နော်ဘယ်လိုပြောရမလဲပေါ့ဒီ TikTok လို့ဘာလို့မှဆိုလို့ရှိရင်ဓာတ်ပုံတွေပဲတင်တယ်ဒီတူပေးတဲ့ဟာလေးကိုတုံးရောတင်ပါလို့မျိုးကျွန်တော်ကတော့ဒီဘက်ချောင်းရွေးလိုက်မယ် compass highlight ပေါ့နော် highlight ဆိုပြီးတော့ရွေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာဒီကောင်လေးကို copy ကူးလိုက်မယ် okay ဒီကောင်လေးပေါ့နော် copy ကူးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ TikTok ဘက်သွားမှာပေါ့နော်ကောင်လေးကိုတို့တင်ယူဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကူးလာတဲ့ဟာလေးကိုကျွန်တော်တို့ကဒီ page ချလိုက်လို့ရှိရင်ကျွန်တော်တို့ကဒီ post ကိုနှိပ်လိုက်ရပြီပေါ့နော်ဒီလိုဆိုလို့ရှိရင်ကျွန်တော်ဒီ video လေးကဒီ video လေးကိုကျွန်တော်ဒီ copy ကူးမယ်ပေါ့နော် copy link ပြလိုက်မယ် okay ဆောင်းတော့ကျွန်တော်တို့ကူးလာတဲ့ဒီ link ကိုကျွန်တော်ထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဘာသာစကားမှာမြန်မာထားလိုက်မယ်ပြီးလို့ရှိရင်ဒီကောင်ကိုအမှန်မချစ်ပါနဲ့ဒီကောင်ကသူက AI နဲ့လောက်တာတဲ့လူတွေဆိုလို့ရှိရင်အမှန်ချစ်ပါတော့ကျွန်တော်တို့ကဒါကော့ကိုဖန်တီးနေတာဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီအမှန်မချစ်ပါဘူးဘယ်ဟာမှချစ်တာဆိုလို့ရှိရင်ကျွန်တော်တို့ဒီ event link ဆိုတဲ့အောက်ကဟာလေးကိုကျွန်တော်အမှန်ချစ်လိုက်မယ်ပြီးရင်တော့တင်းတင်းပြီပေါ့နော် okay ပေါင်းရဲတော့မှတင်းတင်းမှာအတီးပြပြီပေါ့နော်တင်းတင်းမှုအောင်မြင်ပါပြီတဲ့တင်းတင်းမှုအောင်မြင်ပါဆိုပြီးတော့ဘယ်လိုပေါ့လဲokay ကျွန်တော်တစ်ပတ်ကြည့်လိုက်မယ်နော် yes သူကခဏတော့စောင့်မလားမသိခဏစောင့်အော်ဒီမှာကျန်စီတော့ကန်ဆန်းခွင့်အချိန်ရေးတဲ့အချိန်တစ်ခုဖြစ်သွားပြီပေါ့နော်အချိန်တစ်ခုဖြစ်သွားပြီဆိုလို့ရှိရင်ဟိုနှိပ်ကြည့်လိုက်မယ်ကန်ဆန်းကြီးemote ရမှာပေါ့နော်ထင်တာပဲဟုတ်လားမသိဟုတ်တယ် okay emote ရတယ် emote ရတယ်ဆိုလို့ရှိရင်ကျွန်တော်ဒီဆုလက်ဆောင်ဘယ်လိုယူမလဲဆိုတော့ကျွန်တော်ပြပြပြပါတယ်ကိုင်းပါတယ်တဲ့တင်ရတဲ့ hero တော့အထူးသဖြင့်တိုက်ပွဲ emote ရရှိပါသည်ပေါ့နော်ကျွန်တော်ရဲ့ဆုလက်ဆောင်များကိုနှိပ်ပါတဲ့ဒီမှာ okay random code ကိုတဲ့19ရက်6လရင်မှာထုတ်ပြီးတော့ဖြစ်ပါတယ်ထုတ်ပြီးတော့၎င်းကျွန်တော်ဆုလက်ဆောင်တွေနဲ့ဝင်စစ်စစ်နိုင်ပါတယ်တဲ့တို့ကလဲလဲကုတ်ကို19ရက်နေ့6လမတိုင်ပြီတဲ့ပြီးမြောက်လုပ်ပြပါပြီတဲ့15ရက်6လတင်းရက်15ရက်နေ့19ရက်နေ့ဆိုတော့2ရက်လောက်ပြီးကြတာပေါ့ okay တခြားဆုလက်ဆောင်တွေကတော့အများကြီးရှိရပေါ့နော် okay ကျွန်တော်ကဒီ YouTube မှာတခါလေးကုတ်လို့တာဖြစ်တဲ့ကြောင့်ကျွန်တော်ဒီကောင်ကတော့ပြီးသွားပြီဟုတ်လားတချို့မပြီးသေးတဲ့လူတွေဆိုလို့ရှိရင်ကျွန်တော်တို့ဒီဘ
ယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ပြပြပါမယ်မပြီးသေးတဲ့လူတွေဆိုလို့ရှိရင်သူတို့ဒီမှာပေါ်နေမယ်ပေါ့နော်ဘယ်လိုပေါ်နေမလဲဆိုတော့ကျွန်တော်ကဒါ YouTube နဲ့ချိန်ထားတာဖြစ်တဲ့ကြောင့် YouTube မှာတော့ automatic ပြီးရင်ဒီ TikTok တို့ဘာလို့မှကျတော့သူကတစ်သက်လောက်ရတာပဲရှိဘယ်လိုလုပ်မလဲဆိုလို့ရှိရင်သူတို့ဒီကုတ်ရှိတယ်ဗျာအဲ့ဒီကို copy ပေးပြီးတော့ကျွန်တော် TikTok ပေါ့နော် TikTok လည်းဝင်မယ် Okay TikTok တော့ဝင်ပြီဆိုလို့ရှိရင်ကျွန်တော်ဒီ profile လေးနှိပ်လိုက်ပါyes profile နှိပ်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ8ပေါ့နော်အဲ့မှာ EDID ဆိုတာရှိတယ် Okay EDID ကိုနှိပ်ပြီးလို့ရှိရင်ကျွန်တော်ဒီ bio မှာတို့သူပေးတဲ့ code ကိုကျွန်တော်တို့လက်ထည့်ရအောင်ပေါ့နော်ဒီစာတွေပါမရှိရပါဘူးဒီစာတွေအကုန်ဖြတ်လိုက်ပြီးလို့ရှိရင်သူပေးတဲ့ code ကျွန်တော်လက်ထည့်လိုက်ထည့်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ save လိုက်ပါနော်ဟုတ်ကဲ့ save ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာprofile copy ကူးပါပေါ့နော်ဒီမှာ share ရှိတယ်လို့ရှိရင်ဒီမှာ copy link ပေါ့နော် copy link ဆိုပြီးတော့ copy ကူးလိုက် sorry copy ကူးပြီဆိုလို့ရှိရင်တို့လာပြောတဲ့ဟာထဲမှာကျွန်တော်ထည့်ပေးလိုက်ပါကျွန်တော်မလုပ်ကြတော့ပါဘာလို့ဆိုကျွန်တော်မှာအကောက်ပုံမရှိလို့ပါကျွန်တော်မလုပ်ကြတော့ပါဘူး Okay အဲ့ဒါဒီနေ့အဲ့ဒါလည်းပြောပြတာပါကျွန်တော်ဒီ Hirara ရဲ့ emote တွေကိုကျွန်တော်တို့ဘယ်လိုရအောင်လဲဆိုတာကိုကျွန်တော်လည်းပြောပြဖြစ်ပါတယ်ဒီလို brother တို့ကဗီဒီယိုတင်ပြီးတော့ကန်နေပါတယ်ကောင်းပြီးတော့ဒီလိုဗီဒီယိုပါရလို့ရှိရင် diamond တွေပါလည်းလည်းငါရပါတော့ Okay ဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲအားလုံးပဲကြားမှရှင်းနေကြပါစေ diamond တွေပါလည်းလုံးဝဆိုလို့ရှိရင်ကျွန်တော်ဒီမှာလက်ဝဲပြီးတော့အားပြီးတော့အားပေးလို့ရပါတယ်အားလုံးပဲတက်တာပါ Okay ဘာလို့လို့ချင်တဲ့ game ကြီးအဆုံးပေါ့နော်ကျွန်တော်စီမှာလာပြီးတော့အားပေးလို့ရပါတယ်ကျွန်တော်တို့ဒီ Telegram မှာကျွန်တော် channel ရှိပါတယ်တင်မောင်လာ game show ပေါ့နော်ကျွန်တော်ရဲ့နာမည်လည်းပဲကျွန်တော်ဖွင့်ရတာပါဘာ game ရမလဲဆိုလို့ရှိရင်ကျွန်တော်တို့ brother တို့ဒီမှာကြည့်လိုက်ပါအဆုံးရှိပါတယ်ဟိုဘက်နေကျနေစပြီးတော့ car H3D အကုန်ရှိပါတယ်ပြီးလို့ရှိရင်ကျွန်တော်စီမှာ Mindel Unite Attack package လည်းရပါတယ်ပြီးလို့ရှိရင် social media တွေလည်း boost လုပ်ရပါတယ်ဒီ TikTok ဆိုလို့ရှိရင် like တွေ view တွေတုံးလို့ရမယ်အဲ့ဒါတွေ boost လုပ်ရမယ်ပြီးလို့ရှိရင်ကျွန်တော်ဒီ mobile channel ပတ်သက်ပြီးတော့ရှိပညာသတင်းတွေကိုကျွန်တော်ရတော့တင်ပေးပါတယ်ကျွန်တော်ရဲ့ channel မှာထားပါပါကျွန်တော်ရဲ့ channel ကိုကျွန်တော်ဒီ video ရဲ့ description မှာကျွန်တော်ချပေးရပါမယ်